ဒီကဗီဒီယိုကားလေးပါပဲအစွန်းနှစ်ဖက်လို့နာမည်ပေးထားတယ်။ဇာလန်တဘောကကိုကရုပ်ရှင်တွေကလူချမ်းမွေးထားတာတားတယောက်တမီတယောက်မှာတားအဲ့ဒီညွတ်တက်တဲ့ဖြစ်နေလို့ဒီကောင်ကြာကြာရရဖြစ်စေချင်လို့ပုံသွင်းတဲ့အပြီးပေါ့။အဲ့ဒီမှာဒီကောင်ကညွတ်ရာနဲ့ကြားပြန်တော့လဲ။ယောက်ျားပြီးတောင်းလို့အရက်တွေတောက်မူယူပြဿနာပြန်ရှာဆိုလိုတာကတော့အစွန်းနှစ်ဖက်လုံးတိတ်အစွန်းရောက်ရင်ဘယ်မှမကောင်းဘူးဆိုတဲ့ဟာလေးကိုအမေစီပြထားတယ်မိသားစုဒရာမာဇာတ်ကားလေးပါဒါရိုက်တာကတော့အခုတပည့်လိုညီလိုလဲဖြစ်တဲ့ချစ်တူကဒါရိုက်တာဖြစ်ဆောင်ရွက်ပါတယ်ဟိုင်ဟိုသူတို့ဝန်နာကြိတ်ဘာလဲဟာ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 ဟိုဒီကားရိုက်ခုစင်မှာတော့အခက်ခဲတွေကတော့ရှိတယ်ဗျကျွန်တော်အပြင်မှာတောက်စားတာတော့အဲ့လိုမျိုးမလုပ်တတ်ဘူးဗျဒီလိုမူးတဲ့အခန်းနေဆိုရရင်အခက်ခဲတယ်ပြီးတော့ net တွေလည်းမကဘူးဗျအဲ့လိုနက်ကားမှာရှက်နေတယ်အများကြီးဖြစ်တယ်ဗျနောက်ပြီးတော့ဒါဂျင်းနေနေနဲ့လည်းကျွန်တော်အနေနဲ့ဒါအမှစိတ်လှုပ်ရှားပြီးတော့တို့နဲ့မပြောမရဲစုံမရဲတာတွေအများကြီးခက်ခဲတွေဖြစ်ခဲ့ပါတယ်ဗျအဲ့လိုသွားဒီရုပ်ကြီးပါသွားကြဟိုးသူကမပြောနဲ့မင်းအသေးချပါဒီကောင်လေရှင်ဘူးကြတော့ဒီကားလေးထဲမှာကကြတော့ကိုချစ်တဲ့ကောင်လေးကတစ်ဖက်သက်ချစ်နေတဲ့ကောင်လေးကကိုယ့်ရဲ့ငယ်တငယ်ချင်းကနည်းနည်းလေးနှွဲ့နေတဲ့အခါကြတော့ကိုကတကြားရဖြစ်စေချင်တယ်ပေါ့နော်ဟိုဒုက္ခလေးလည်းရပါတယ်ဟိုကိုလုပ်တဲ့ character လေးလည်းဟိုရှိပါတယ်ပေါ့နော်ဟုတ်ကံဒီကိုသိနေတယ်။ဒါကပြောတာတွေမှန်တော်လည်းပဲ။မြီးဆိုတဲ့အတိနဲ့ကာစီကာစီလေးလုံးမိတဲ့အမားလေးတွေလည်းရှိတာပေါ့။နောက်ပိုင်းကျတော့ဒါလောက်တာမှန်နေဆိုပြီးတော့မြီးကိုကိုပါဝင်ပြီးဆုံမတဲ့အဖြစ်ရောက်ရတဲ့အခန်းလေးပေါ့။တိတ်ပြီးတော့သူတို့ဆန်းဆန်း character ကြီးတော့မဟုတ်ဘူးဒီချုပ်လုံးနေချပါပဲ။ဒါပေမဲ့ရစ်တာကိုပြတဲ့ကားလေးဖြစ်တဲ့အတွက်ရိုက်လို့ကောင်းပါတယ်။ကောင်ကြာကြာရရဖြစ်အောင်ဆိုပြီးရှော့ပြီးရှော့ပြီးမရှော့ကြည့်ရတော့ကုန်ချလာတယ်။ဘာပြက်တောက်ပြီးမူးယုံတယ်မကဘူး။ရှမ်းတဲ့အဆင်ဖြစ်တယ်။ကျွန်တော်ပါလိုက်ထိန်းတယ်။ဟုတ်ပါဘူး။ဒီတော့လည်းဒီကတော့ကတ်ဒါလေး